มสมาพันธ์สื่อสารมวลชนแห่งประเทศไทยนะคะร่วมกับชมรมนักข่าวธุรกิจในโครงการส่งเสริมพัฒนาธุรกิจและเศรษฐกิจเพื่อขับเคลื่อนประเทศไทยร้อยดวงใจสร้างไทยให้ยั่งยืนครั้งที่27จัดใหญ่มอบรางวัลด้านการบริหารธุรกิจแล้วก็ผลิตภัณฑ์ดีเด่นเพื่อมอบให้แก่นักธุรกิจแล้วก็เจ้าของแบรนด์ที่ประสบความสำเร็จในการดำเนินกิจการนั้นๆอย่างยั่งยืนกับรางวัลท็อปแบรนด์อวอร์ด2023ไปเมื่อวันที่29มกราคมที่ผ่านมาและหนึ่งในนักธุรกิจนักบริหารนะคะแล้วก็เจ้าของแบรนด์ที่ผ่านเกณฑ์การคัดเลือกและพิจารณาจากเหล่าคณะกรรมการผู้ทรงคุณวุฒิให้เข้ารับรางวัลดังกล่าวคือเจ้าของผลิตภัณฑ์เพื่อความงามชื่อดังจากประเทศพม่านะคะแบรนด์อรพัฒน์นั่นเองค่ะဟုတ်အဲကျမနာမည်ကဘန်နူရောင်ပါရှင်အဲ PNY Company Limited ကနေပြီးတော့ဒီ Aura Plus Brand ကို Top Brand Award ရတဲ့အတွက်ဘန်နူအလုံးဝဖော်မပြအတက်လောက်အောင်ဝမ်းသာပါတယ်အဲဒီ brand လေးကိုစေတနာတွေမေတ္တာတွေအဲ့လိုစိတ်ခံစားချက်တွေအကုန်လုံးနှစ်ပြီးတော့လှူထားတဲ့ brand ဆိုတော့ပေါ့နော်အာဒီ award နဲ့ကိုနေထိုက်တန်တယ်လို့လည်းခံစားရပါတယ်အဲလုံးဝဖော်မပြနိုင်အောင်ကျေးဇူးတင်ပါတယ်ဘယ်လို Aura Plus ကိုအားပေးကြတဲ့မြန်မာနိုင်ငံရောထိုင်းနိုင်ငံရောအာ customer တွေအားလုံးကိုလည်းဒီနေရာကနေလုံးဝကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းလေးပြောချင်ပါတယ်ရှင်အဲဘယ်လို Aura Plus ကဆိုလို့ရှိရင်တော့အာဒီ skin care တွေ cosmetic တွေမှာအခုဆိုစတင်ထုတ်လာပြီပေါ့နော်ပြီးတော့ supplement တွေဒီဟာတွေကိုထုတ်လို့ရောင်းချပါတယ်အဲလုံးဝ best seller လည်းဖြစ်ခဲ့ပါတယ်ထိုင်းနိုင်ငံမှာရောမြန်မာနိုင်ငံမှာရောအရန်ကိုရောင်းကောင်းခဲ့တဲ့ပစ္စည်းအဲဖြစ်တဲ့အတွက်ပေါ့နော်ဟိုအဲကိုအရန်ဟိုဘယ်လိုပြောမလဲဝမ်းသာမိပါတယ်ပျော်အရန်လည်းပျော်ရတယ်ဆိုတော့အားပေးကြတဲ့သူတွေအကုန်လုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်အဓိကတော့ဘယ်လိုပစ္စည်း store ကိုအသေးချလေးထုတ်နိုင်အောင် store များထားနိုင်အောင်လို့လည်းထပ်ပြီးတော့ကြိုးစားပါမယ်အားနည်းချက်ကတော့ဒီ store နည်းပြီးတော့ဟို store မလောက်တဲ့ကိစ္စပါပဲရှင်အဲဒီပစ္စည်းကိုအားပေးကြတဲ့တယောက်ချင်းစီတိုင်းရော Aura Plus ကအရန်ကျေးဇူးတင်ပါတယ်ဒီ Aura Plus brand လေးဖြစ်မြောက်ဖို့အတွက်ပေါ့နော်အဖက်ဖက်ကနေအားပေးခဲ့တဲ့ဘန်နူရိုရဲ့မြန်မာနိုင်ငံက beauty blogger တွေ celebrity တွေအကုန်လုံးကိုလည်းကျေးဇူးပဲတင်ပါတယ်ဘန်နူရိုဘန်နူရဲ့အဖေနဲ့အမေနဲ့ဘန်နူမိသားစုနဲ့တကွာဘန်နူရိုအတလုံးတူတူလုပ်တဲ့ distributor တွေအကုန်လုံးကိုလည်းကျေးဇူးတင်ပါတယ်ဘန်နူလည်းဒီထက်မကဒီထက်မကထပ်ထပ်ပြီးတော့အကောင်းဆုံးတွေကိုပဲလက်ထဲကိုရအောင်လို့ထည့်ပေးပါမယ်လို့ဒီနေရာလေးကနေဂရုပြုပါတယ်ရှင်Aura Plus ကိုလိုချင်တယ်ဆိုလို့ရှိရင်တော့ဘယ်လိုလဲမြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ Aura Plus မြန်မာ page ကနေဝယ်ယူအားပေးလို့ရပါတယ်ပြီးတော့ထိုင်းနိုင်ငံမှာဆိုလို့ရှိရင်တော့ Aura Plus Thailand ပေါ့နော်အဲ့ page ကနေဝယ်ယူရရှိလို့ရပါတယ်ရှင်ပြီးတော့ဒီထိုင်းနိုင်ငံမှာလည်း mall တွေ center တွေမှာလည်းဘယ်လိုတင်နိုင်အောင်လို့အမြန်ဆုံးတင်နိုင်အောင်လို့စ조사နေပါတယ်နေရာတိုင်းမှာဝယ်ယူရရှိနိုင်အောင်조사နေပါတယ်မြန်မာပြည်မှာလည်းcenter တွေနေရာတိုင်းမှာပေါ့เนาะအမျိုးမျိုးအနေနဲ့တိုင်းမှာအလွယ်တကူဝယ်ယူရရှိနိုင်ရန်လို့အမြန်ဆုံးစ조사နေပါတယ်ပစ္စည်း store ကိုလည်းမပြတ်အောင်လို့조사နေပါတယ်ရှင်